အားလုံးပဲမင်္ဂလာပါအခုကျွန်တော်ဒီမှာပြပေးမှလေးကကြတော့ HNK ရဲ့ကျွန်တော်အဓိက CMS software တစ်ခုဖြစ်တဲ့ iVMS 4200 software ကျွန်တော်စပြီးတော့ installation လုပ်တဲ့ပို့ပေါ့နော် installation လုပ်ဖို့အတွက်ကကျွန်တော်ဒီ download ထဲမှာ software ဆိုတာလေးရှိမယ်software ထဲမှာကျွန်တော်တို့က iVMS 4200ဆိုတဲ့ဟာလေးကိုရှာမယ်ပေါ့နော်အဲ့မှာကျွန်တော်ဒီမှာ iVMS 4200 series ဆိုတာလေးတွေ့ပါပြီသူ့ကိုယူမယ်ယူပြီးတော့ရင်သူ့ထဲမှာကျွန်တော်တို့ download ချမယ်ဟာကဒီ iVMS 4200ပေါ့နော် iVMS 4200 version 3.4.0 ဒါကူနောက်ဆုံး version ပေါ့နော်ဒါအင်္ဂလိပ် version မှာအဲ့ထဲမှာကျွန်တော်ဒီ AC တို့ VS တို့တင်နဲ့သုံးမယ်ဆိုလဲသုံးလို့ရတယ်နောက်ဒီ server software တွေသုံးလို့လည်းရတယ်ဒါပေမဲ့ဒီဟာတွေအတွက်ကဒီ PC requirement တွေအရင်များတယ်အဲ့အတွက်ကျွန်တော်ကတော့ဒီ basic software တခုဖြစ်တဲ့ iVMS 4200ဆိုတဲ့ software ကိုပဲအဓိကထားပြီးသုံးတယ်ပေါ့နော်အဲ့တော့ကျွန်တော်ကအရင်ဆုံးဒီ software ကို download ချမယ်software download ချပြီးသွားလို့ရှိရင်ကျွန်တော်ကကွန်ပျူတာထဲမှာသူ့ကို install လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီထဲမှာငါ download ချပြီးသားရှိတဲ့အတွက်သူ့ကို download မှာကျွန်တော်က agree to ပေါ့နော် agree to နှိပ်လိုက်မယ်နှိပ်ပြီးရင်နောက်တစ်ဆင့် next ကိုနှိပ်မယ်အဲ့ထဲမှာကျွန်တော်တို့မသုံးမဲ့ software တွေပေါ့နော်ဒီ software တွေမသုံးပါဘူးမသုံးတဲ့ software တွေကျွန်တော်တို့ကအကုန်လုံးပြန်ပြီးတော့ disable လုပ်လိုက်မယ်အဓိကကျွန်တော်သုံးမှာဒီမှာ basic configuration ရဲ့ video ဆိုတဲ့ဟာရဲ့နှစ်ခုပဲထားမယ်နော်ပြီးတော့လို့ရှိရင်ကျွန်တော်ကဒီကနေ install ဆိုတာလေးကိုလုပ်မယ်ဒီ iVMS 4200 application ကိုသုံးမယ်ဆိုလို့ရှိရင်တနည်းအားဖြင့်ကျွန်တော်ကကွန်ပျူတာကတော့နည်းနည်း performance နည်းနည်းလေးကောင်းဖို့လိုပါတယ်okay အဲ့ဆိုလို့ရှိရင်ဒီမှာ desktop ပေါ့ဒါသူ software တွေရောအကုန်လုံး run ပြီးဖြစ်တဲ့အခါကျတော့ကျွန်တော် finish ကိုနှိပ်လိုက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော် upgrade လုပ်မှာဖြစ်တဲ့အတွက် enable ယူလိုက်မယ်အရင်ဆုံးသူကဘာတောင်းမလို့ဆိုလို့ရှိရင်ဒီမှာသူ့ရဲ့ super user ပေါ့နော် admin password တောင်းလိုက်မယ် admin မှာကျွန်တော်ကအဆင်ပြေတာတခုပေးလို့ရပါတယ်အဲ့မှာ password ကပေးမယ်ဆိုလို့ရှိရင်သူကအနည်းဆုံး8လုံးကနေပြီးတော့16လုံးအတွင်းမှာဖြည့်ရမယ်နော်cannot contain ဆို user name နဲ့ password နဲ့ကဟိုဟာအလွယ်လေးပေါ့နော်အဲ့လိုမျိုး user name admin password admin ဆိုတာမျိုး user ဆိုတာမျိုးတွေပေးလို့မရဘူးပြီးတော့ကျွန်တော်ကဒီ software မှာအများအားကိုကသုံးနေမှာဖြစ်တဲ့အခါကျတော့ password မေးမှာဆိုရင်ကျွန်တော်ကအများအား auto login ဆိုတာလေးပေးထားလို့ရပါတယ်အကယ်လို့ကိုကဒီ public ပေါ့နော်အများနဲ့သုံးတဲ့ကွန်ပျူတာမို့လို့ကို password ကိုမသိသေးခြင်းဆိုလို့ရှိရင်လည်း auto login ဖြုတ်ထားလို့ရတယ်login ဝင်လိုက်ပါမယ်အဲ့ဆိုသူကဒီမှာ security question တွေဖြေခိုင်းတယ်နော် security question တွေမှာကိုကဒီကနေပြီးတော့ပေးခြင်းတဲ့ message ကလေးတွေ question လေးတွေလိုက်ပြီးတော့အမေးနဲ့အဖြေနဲ့လေးတွေမှန်လိုက်ပြီးတော့ထည့်ပေးမယ်နော်ပြီးတော့ရင်ကျွန်တော်ကဒီကနေ login ဝင်လိုက်မယ်โอเคဒါဆိုလို့ရှိရင်ဒီမှာကျွန်တော်က SATV2 software နဲ့ပတ်သက်ပြီးတော့သူ့ကိုစပြီးတော့အသုံးပြုလို့ရပါပြီအဲ့တော့ဒီ software တွေကနေပြီးတော့နောက်ပိုင်းကျွန်တော်ကင်မရာတွေ receiver တွေ setup လုပ်ပြီးတော့နော် installation ဟို network ချိန်ပြီးတော့သုံးပုံသုံးနည်းလေးတွေဆက်ပြီးတော့ပြောပြသွားပါမယ်အဲ့တော့အရင်ဆုံးဒီမှာကျွန်တော်ကဒီ receiver set ပေါ့နော် receiver နဲ့ချိန်ပြီးတော့ဒီမှာ CCTV ကင်မရာတွေတက်ဆင်ကြည့်မယ်ပေါ့နော် DVR ကိုပဲကြည့်ကြည့် NVR ကိုပဲကြည့်ကြည့် IP ကင်မရာတွေကိုပဲတိုက်ရိုက်ကြည့်တာပဲဖြစ်ဖြစ်ပေါ့နော်သုံးမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်ကဒီထဲကနေ device management ဆိုတာထဲကိုသွားမယ်သွားပြီးသွားလို့ရှိရင်ကျွန်တော်ကဘာလုပ်မလို့ဆိုတော့ဒီကနေပြီးတော့ online device ဆိုပြီးတော့ရှာလိုက်မယ်နော်online device ဆိုပြီးရှာလိုက်လို့ရှိရင်သူကဒီမှာခုကျွန်တော်တို့ နဲ့ network ချိတ်ဆက်ထားတဲ့ receiver set က IP ကိုသူတွေ့ပြီနော်တွေ့ပြီဆိုတော့သူ့ကိုကျွန်တော်က select ပေးလိုက်မယ်ပေးပြီးဒီကနေ add ဆိုပြီးလောက်လိုက်မယ်အဲ့ဆိုပြီးလောက်တဲ့အချိန်မှာသူက name တောင်းမယ်နော်အဲ့တော့ name မှာကျွန်တော်တို့ပေးခြင်းတဲ့ name တစ်ခုပေးလိုက်ပေါ့ဒါ DVR ပေါ့နော်ဒါမှမဟုတ်လို့ရှိရင်ဟိုမှာ office DVR ပေါ့နော်ပြီးတော့ရင် user name ထည့်ပေးရမယ်နော်အဲ့ user name ကကြတော့ကျွန်တော် receiver set မှာပေးထားတဲ့ user name နဲ့ receiver set မှာပေးထားတဲ့ password ပေါ့နော်ပြီးရင်ကျွန်တော်ကဒီတိုင်းစုံတွေပါတယ်မှာ609လောက်ချင်ရင်တိုင်း609ကိုတခါလဲ on လဲလို့ရတယ်ပြီးရင်ဒီကနေအဲ့မှာရေးကြည့်တာ input to group လေးကိုတော့ကျွန်တော်အမှန်ချစ်ထားဖို့လိုမှာနော်ပြီးရင် add လုပ်လိုက်
အဲ့လောက်လိုက်တဲ့အခါမှာသူကဒီမှာ network မှာတခါတည်းကျွန်တော်ကချိန်မိပြီဆိုရင် online ဆိုပြီးတော့တန်းပြီးပြတယ်နော်အဲ့မှာကဲလို့ဒါတခုခုမှားရင်းနေတယ်ဆိုရင်သူပြမှာမဟုတ်ဘူး okay ဒါဆိုလို့ချင်းတနည်းအားဖြင့်ကျွန်တော်ကဒီ software နဲ့ computer နဲ့ကိုဒါကျွန်တော်တို့ချိတ်ဆက်တဲ့အပိုင်းပြီးပြီချိတ်ပြီးသွားပြီဆိုရင်သူ့ကိုကျွန်တော်က display ကြည့်မယ်ဆိုလို့ရှိရင်ဒီရှေ့သုံးမှာရှိနေတဲ့ main ကိုပြန်သွားမယ်ပြီးသွားရင်ဒီမှာ main view ဆိုတာလေးရှိတယ်နော် main view ကိုကျွန်တော်နှိပ်လိုက်မယ်main view ကိုနှိပ်လိုက်တာနဲ့ဒီမှာကျွန်တော်တို့ထည့်ခဲ့တဲ့ဒီမှာ office dvr ဆိုတာလေးပေါ်နေပြီနော်အဲ့တော့ office dvr မှာအခုကျွန်တော်ကကင်မရာ၈လုံးတက်ထားတယ်ဆိုရင်တက်ထားတဲ့ကင်မရာ၈လုံးကိုတစ်ခါတည်းပြမယ်နော်ဒီကင်မရာတွေကိုကြည့်ကျင်တယ်ဆိုလို့ရှိရင်ဒီ office dvr မှာကျွန်တော်ကဒီကနေ play view all ဆိုပြီးတော့နှိပ်လိုက်လဲရတယ်ကိုကြည့်ကျင်တဲ့ channel တစ်ခွက်ချင်းစီကိုပဲဒီထဲကိုတွဲဆွဲပြီးတော့ထည့်ကြည့်လဲရတယ်နော်လောလောဆယ်ဒီမှာတော့ကျွန်တော်ကကင်မရာတွေတစ်လုံးမှတက်မထားသေးတဲ့အခါကျတော့ဘာမှမြင်ရမှာမဟုတ်ဘူးပေါ့အဲ့တော့ဒါကကြတော့ DVR set ကိုကျွန်တော်က network ကနေပြီးတော့ဝင်ကြည့်တာNVR set ကိုလည်းအဲ့တိုင်းပဲကြည့်လို့ရတယ် IP camera တွေကိုလည်းအဲ့ဒီနည်းနဲ့ကြည့်လို့ရတယ်နော်ကျန်တာတွေကတော့ဆက်ပြီးတော့စမ်းသုံးကြည့်ပါသုံးမျိုးရတာအရန်လွယ်ပါတယ်